ပြည်သူတွေရဲ့ပတ်သက်ပြီးလက်တလောစိတ်ပင်ပန်းနေရတဲ့အကြောင်းရင်းတွေကိုစိတ်မကောင်းစွာဖြင့်ဖွင့်ဟလာခဲ့တဲ့ပိုအီခန်ဆယ်လီပေါ့ပရိသတ်များအားလုံးမေးမြန်းလာပါရှင်ပိုအီခန်ဆိုတာနဲ့ပရိသတ်တွေချစ်နေရတဲ့ဒုတိယဖြစ်ပါတယ်သူမကတော့ပြည်သူ့အချက်အတွက်အောင်သူနဲ့ပျော်ရွှင်စရာမီတန်းစုပွားလေးကိုပိုင်ဆိုင်ထားပါတယ်သူမကလည်းအနုပညာလုပ်တွေလုပ်ချင်ကြတဲ့ကပရိသတ်တွေကချစ်ပ
နေထိုင်နေတာပဲဖြစ်ပါတယ်။ထိုင်နိုင်ငံမှာမိသားစုလိုက်ပျော်ရွှင်စရာအချိန်လေးတွေကိုဖျက်ဆီးနေပါတယ်။လူမှုကွန်ရက်ကနေလည်းမိသားစုပုံရိပ်လေးတွေကိုလူမှုကွန်ရက်မှာတင်ပေးလေ့ရှိနေပါတယ်ရှင်။ပရိသတ်တွေလည်းသူတို့မိသားစုပုံရိပ်လေးတွေရဲ့ဗီဒီယိုလေးတွေကိုကြည့်ပြီးချက်နေရတာပါ။အခုချိန်မှာလည်းသားလေးတွိုင်းလက်ထဲရောက်နေတာတော့စာဖတ်နေတဲ့သားလေးရဲ့ဗီဒီယိုလေးကိုတင်ထားပါတယ်။ဘလောက်တောင်ချစ်ဖို့ကောင်းနေသလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးချက်ပေးကြပါအောင်ရှင်။ဟုတ်ကဲ့ပါကျမတို့ရဲ့တင်ဆက်ပေးမှုစီဇန်လေးကတော့ဒီမှာပဲပြီးဆုံးပါပြီရှင်။အမှုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ချင်တဲ့ဆိုရင်တော့ကျမတို့ရဲ့ Celepop Channel လေးကို Subscribe လေးနှိပ်ထားဖို့မမေ့ပါနဲ့နော်။